อารมณ์ไม่เหมือนกันละบาชินในท้องนั้นสั่นเลยด้วยอาการส่งเนี่ยแม้อาการอาสาไปเช่นนี้ก็จะมาเลยในท้องนั้นสั่นเลยคุณเนี่ยมาลูกเชียร์ลูกจีบว่าแม่ตัวแต่แม่เอาเมียแม่ลูกเชียร์ลูกเยารู้รอมหัวบัวเนาะกูลูกเชียร์เนี่ยสีวายลีลีชีมอนเนาะตายไข่เนี่ยกิ้งเกนเนี่ยเอาไม่มีซีบีพีจะจอลล้วตัวแต่สีไหนนาการเนี่ยแม่อาสาอาการเอาโนเวโนอารู้ว่าอาการรู้เนาะนับว่าเนี่ยแม่อาสาอาการပါဠိတွေရှိမလဲဆိုဒီပါဆောင်အခေယပါဆောင်နဲ့စတဲ့သူတွေနမဲအခေယမာနဲ့စတဲ့သူတွေအာရဝါရုနဲ့စတဲ့သူတွေကသူတို့ကငွေကြေးတိုးတက်ကြီးပွားအဆင်ပြေလာနိုင်တယ်2024ထဲမှာပေါ့နော်လုပ်ငန်းတစ်တီစဖို့တွေရှိလို့ရှင်စပါအထူးသဖြင့်အောင်သမားတွေဘာမှမကြောက်ကြနဲ့မစိုးရိမ်နဲ့စပြီနော်စပြီဖျားပုံမှန်ရှိခိုးတဆိုင်ရဘာသာရေးကိုလုပ်တနည်းဝင်လေထွက်လေတတိပဌံလေအခေါက်90လာဝင်လေထွက်လေရှုအဲရှုပြီးသွားလို့ရှင်နော်ဖျောင်းနိုင်စီမိအလင်းရအလင်းတိုင်းဖျောင်းနိုင်လို့အမွေးတိုင်းတို့ပူဇော်ပတ်တာပေါ့နော်ပတ်လို့ရှင်ဖျားဆင်ကိုတသက်ရှင်ရင်းလေးထားအိမ်သက်ရှင်ရင်းလေးပုံမှန်လုပ်ဒီလိုမျိုးဒါအိမ်ကိုလက်ဖွင့်မေးလိုက်တဲ့သဘောပေါ့နော်အဲ့လိုမျိုးလေးတွေလုံးเสียရပဲပုံမှန်လို့เสียရလို့ပဲပြီးတော့အောင်တပြေခက်ကလေးတွေထိုးတာနော်အောင်တပြေခက်လေးတွေထိုးပွားတော့အဲနမဲအခေယဒီအောင်လို့ဝင်းလို့နဲ့စတဲ့သူတွေဒီမာလို့နဲ့စတဲ့သူတွေဆရာမအရှိကပြောရတဲ့နမဲအခေယပါဆောင်နဲ့စတဲ့သူတွေလို့ပါလုပ်ငန်းစည်းဝါးအခေယလုပ်ငန်းစည်းဝါးတွေတိုးချဲ့တဲ့နိုင်တိုးချဲ့ပါလာအခေယကြီးလည်းပါတယ်နော်သူတို့တွေကလုပ်ငန်းစည်းဝါးတိုးချဲ့တဲ့နဲ့အဆင်ပြေလာနိုင်မယ်ဟိုဆရာမကအဲ့ဒါဆိုဆရာမတတိထားရမယ်နမဲအစအခေယမှာလာလည်းပါတယ်ပါဆောင်လည်းပါတယ်အဲဘလို့ဖြစ်တာလဲဒီမှာကြတော့ကောင်းတဲ့အထဲမှာလဲလာပေါ်မယ်ပါဆိုသူကတခုချင်းစီကိုပြောတာလုပ်ငန်းတက်တွေစီးပွားတက်တွေချဲ့ချွင်နေလို့ရှိရင်အခုနမဲအစားအသတ်ခရဆက်လုံးနေရလို့နောက်ပြီးတော့ဥမာလာရဲ့ side effect ကဘာအချုံနောက်ဆေးရုံဆေးခန်းရှိတယ်အဲပါဆောက်ရဲ့ side effect ကလေးကဘာအိမ်တော်ကြီးကွက်တက်တယ်ဘာညာဒါမျိုးလေးတွေပြောထားတယ်ပေါ့နော်အဲ့တော့ဒီနမဲအစားဆက်လုံးလေးတွေတိုးတက်ခြင်းနဲ့ကြီးပွားခြင်းနဲ့အဆင်ပြေခြင်းနဲ့ဆိုလို့ရှိရင်လုပ်ငန်းတက်တွေကိုစွဲမလျှော်စနဲ့အားမလျော်စနဲ့စလိုက်တိုးပိုးတော့ဆရာမကတော့အကြံဉာဏ်တော့ပေးခြင်းနေပေါ့နော်ဒါတက်တက်စီပဲပေါ့နော်အကုန်လုံးကဒီနမဲအခရာနဲ့စတဲ့လူတွေကဒါအဆင်ပြေမယ်အောင်မြင်မယ်ပျော်ရွှင်မယ်ဆိုတာမျိုးလုပ်ငန်းတက်တည်ကောင်းမွန်စွာတိုးချစ်ဖြစ်ထွန်းမယ်ဆိုတာမျိုးဆရာမပြောပြပေးတာ side effect လေးတွေလည်းရှိတယ်အဲ့ဒါကညံ့တဲ့အပိုင်းလေးတွေမှာတက်တက်ကောင်းတာတွေကတော့သူကလုပ်ငန်းတက်တည်စရင်ကောင်းတယ်ဆိုတာဆရာမပြောပြပေးတာပေါ့နော်ထွေထူးတော့လုံးဆရာမလို့မိမိနှစ်သက်ရာကာရမန္တန်ကိုပဲရွတ်ပေးပါတော့အဲ့ဒါဆိုရင်တော့ရပါပြီအားလုံးပဲရှင်လန်းချမ်းမြေ့ကြပါစေရှင်